ဗိုင်းရပ်စ်ကြောင့်မလာကုန်ပိုင်းမှာကံမိုးရှိနေတယ်။မြန်မာတင်းရဲ့ကမ္ဘာဖလားခြေစစ်ပွဲနဲ့အာရှဖလားခြေစစ်ပွဲစဉ်ကိုရွှေ့ဖို့ရှိမရှိ FIFA ကအကြောင်းပြန်မှုရှိနေတယ်လို့သိရပါတယ်။မြန်မာတင်းကမက်စလာ26ရက်နေ့မှာဂျပန်နိုင်ငံမှာဂျပန်တင်းနဲ့ကစားမှာဖြစ်ပြီးမက်စလာ31ရက်နေ့မှာတော့မန္တလေးမှာပါကစ္စတန်တင်းနဲ့ကစားမှာပဲဖြစ်ပါတယ်။ဒီပွဲစဉ်တစ်ပွဲလုံးကိုရက်ရွှေ့မရွှေ့ကိုတော့ FIFA ကအကြောင်းပြန်လာမှာဖြစ်တယ်လို့မြန်မာလယ်ယူစင်တင်းရဲ့အထွေမှုဦးထွန်းအောင်ကပြောပါတယ်။ဒါကြောင့်လက်ရှိမှာမြန်မာလေရေးချင်းတင်းသားတွေကိုလေ့ကျင့်မှုတွေလှုပ်ဆောင်တာမျိုးမရှိသေးပဲတိုင်ပွဲကျင်းပရဲ့အတီးပြမှာသာခေါ်ယူလေ့ကျင့်မှုတွေပြုလုပ်သွားမှာလို့ဆိုပါတယ်။အရှဘောလုံးဖွဲ့ချုပ်ကတော့မနေ့ကရေးပေါ်ကော်မတီစီဝေးတရားခေါ်ယူခဲ့ပြီးတော့အခြေအနေတွေကို FIFA ကိုဆက်လက်တင်ပြထားတယ်လို့သိရပါတယ်။မြန်မာအသင်းသွားရောက်ရှင်ပြန်ရမယ့်ဂျပန်မှာတော့ကိုရိုနာဗိုင်းရပ်ကူးစက်ခံရသူ200ကျော်ရှိနေပြီးသေဆုံးသူကတော့6ဦးရှိနေရပဲဖြစ်ပါတယ်ရှင်။